ဟယ်လိုဝဲမင်္ဂလာပါခင်ဗျာဒီကနေ့မြောက်ဝေပေးချင်တာကတော့ခရီးသွားလမ်းကြောင်းအကြောင်းပဲဖြစ်ပါတယ်ပုံမှန်ပြထားတဲ့လက်ဝါပြင်ကိုကြည့်ပါပုံမှန်ပြထားတဲ့လက်ဝါပြင်မှာတနင်္လာဂျူကုံနားမှာကမ်းလမ်းမြင်းတစ်ကြောင်ပါရှိနေပါတယ်ဒါကလည်းခရီးသွားလမ်းကြောင်းပဲဖြစ်ပါတယ်ဒီကမ်းလမ်းမြင်းကြောင့်လက္ခဏာရှင်ဟာမိမိရဲ့မွေးရဲ့မိကနေနိုင်ငံရဲ့ကြာသို့မဟုတ်ရဲ့ဝေ